ပေးရပေးပါလို့ကြည့်တယ်ဘုံဘုံပါလို့ပေးရမယ်အဖေဖေးနဲ့ဆိုလို့ရှိရင်လည်းအမှန်တမ်းယူရတော့ဆော့ဆော့ချင်ရတော့ရှက်တယ်အဲ့လိုမျိုးတိတ်ကလည်းအထိမခံချင်ဘူးတည်းဗလားအဲ့လိုမျိုးအဲ့လိုဟိုဒရိုက်တာရောပြောရလေဘာလို့လို့အရန်ထိခိုင်းနေရလဲအထိမခံချင်ဘူးအဲ့လိုမျိုးပြောတယ် တော်ချီရီရလည်းတမျိုးပဲအဲ့ဘာသူ့ပုံမှာဖေဖေကြီးကိုပုံမုန်းတာပေါ့ဖေဖေကြီးဟိုလေအဲ့အဲ့ကားရဲ့ကာရက်တာရဆိုလို့ရှင်လုံးဝအဲ့လိုမျိုးလူမျိုးတွေကိုမကြိုက်ဘူးဖေဖေကြီးဆိုတဲ့အတိုင်းကိုတကယ်ကိုလေကိုယ့်ရဲ့အဖေလူတော်ခံစားရတယ်ဦးရံမီကိုလေအဲ့ကြတော့ဘာမှတော့အဲ့လိုမျိုးဟိုနောက်ပိုင်းတော့ရှက်တာရီအရန်ဟိုပေါ်တော့ဟိုစိတ်ထဲမှာလို့ဖြစ်တာရီတော့မရှိပါဘူး
ုံးရှုံးလို့တာပေါ့ဒီကြားထဲမှာရှုံးလွဲမင်းကလေးပေါ့ပြင်မာကြတော့ပြင်မာလဲလို့ပါပဲမဟာမာအခုဒီရင်ဖွင့်ပြခြင်းဒီဇလန်းတွဲလေးမှာလဲဘူကလို့ရိုးတယ်အေးတယ်အဲ့အခုကောင်မလေးနေရာနေပြုတ်ဆောင်ထားရပေါ့နော်အရှိကာရက်တာတွေနဲ့မတူတာအဲ့တော့တော်တော်လေးဟိုလိုမျိုးနှုတ်နှုတ်အေးအေးလေးနေရတာပေါ့လေအဲ့လိုအေးတဲ့ဟို acting လေးတွေအေးတဲ့ character လေးတွေကလည်းလောရတဲ့အရာမှာပညာသားတစ်ခုပါတာပေါ့နော်အဲ့လိုမျိုးဟိုအဆူတွေဟောပွင့်ထွက်လိုက်ရတာအဲဒါနည်းနည်းဟိုစိတ်ပေါ်သွားပြီမဲ့အဲ့ဒီအေးပြီးတော့လို့ငုံငုံ character လေးတွေရကြတော့လို့တရုပ်ဆောင်ရတာမှာလေနည်းနည်းလေးလို့ပိုးတက်တော့စူးစားခဲ့ရတယ်ပေါ့ဟုတ်ဖေဖေကြီးနဲ့ကတော့တကယ်အမတ်တရားရဲ့အများကြီးပါပဲဖေဖေကြီးနဲ့ရှူတင်မှာလည်းပျော်ရတယ်ရှူတင်ထမင်းစားခြင်းဆိုလည်းသူ့ဟင်းနေနိုင်စားလို့ပျော်ရတယ်ပြီးတော့ဒီ item တွေနဲ့ပတ်သက်ပြီးတော့အတွေ့အကြုံတွေအများကြီးရတယ်ဆမ်းစင်ဘုံမစင်ဟိုခြေရီကဘာဖြစ်လို့ပြန်လာလဲနောက်မှရှင်းပြရမယ်เนาะကိုရှိ့ကိုတကားဖုန်ခင်းလာလိုက်ဒါပဲเนาะโอ้โอ้เอ๊ะๆๆโอเคๆอ๋อโอเคอ่ะปูรู้ไม่ติดท่าได้ตะจาไอเทมไม้สั่นยาเล่ดิอตุ่ยจုံนี่อายิตื่นวินยากเลยลีลาวินยากเลยปะเนาะไอ้ตัวแลดีกาเล่โหย้ายยาตะเกเล่โหจีนะแค่บาเดกูโกไรมาแลยินพ้นปะจินทีมาพุงงอผิดเนี่ยอายิโจซาเกยาผิดแต่ตัวแลอายาจีนะบาเดชิปูรู้มาเนี่ยแท้สาปูโหจีนะเนี่ยน่ะตาชะเลยเองจะไปหรอกค้างน่ะบ่ทันแม่ออกเดไอ้คันนี่ဆိုတော့ရှင်လို့ပေါ့เนาะตลอดไม่ยาပါပဲโบว่าไอ้ก้าเเละมาซินมอง280จอดองป่าล่ะဆိုတော့လေตลอดလေးတော့ဘယ်လိုမျိုးซินနိုင်ซินနိုင်ရတော့ဟိုတချို့ပေါ့ပေါ့ပါလေးဆိုပေမဲ့လဲဖုန်ငုံဆိုတော့ဟို main clip တယောက်ဖြစ်ဖို့အတွက် character ကိုထည့်ထားတာလေးပေါ့เนาะအဲ့ဒါလေးတွေကတော့ဟိုတကယ်အမှတ်တရလေးပြီးတော့ဖေဖေကြီးကိုကြောက်ရတာလေးတွေအဲသူ့ဘဝအဲ့လိုပြောမလဲကိုဟင်းတို့သူပေးဆက်တာလေးတွေအဲ့လိုယောက်ျားစားလေးတယောက်ကိုယုံမှတ်ပြီးတော့ချစ်မိပြီးတော့သတင်းတွေဟိုဘို့ဒီဘို့လောက်တာလေးတွေအဲ့လိုလေးပေါ့နော်သူကအဲ့လိုမျိုးအဲယူသားတယ်ဒါပေမဲ့အဲ့လိုအချစ်နဲ့တွေ့သွားတဲ့အချိန်မှာအရန်မှွန်ပြီးတော့သူကအဲလူအတွက်ဖဲသူဘာပဲလောက်ကလောက်ကအဲ့လိုသူတက်နိုင်သလောက်လေးသူလောက်ပေးမယ်သူတက်နိုင်သလောက်လေးဒီလူအတွက်အဲသူဟိုကူညီပေးမယ်ဒါဆိုသူ့ကိုပို့ချစ်အောင်ပေါ့နော်အဲသူကစချစ်မိပြီဆိုတာနဲ့သူကယူဖို့ထိဆုံးဖြတ်လိုက်တာ哦အဲ့လိုမင်းကလေးမျိုးဆိုတော့လေအဲတော်တော်လေးကိုဖုန်းကုန်ဖြစ်အောင်လဲစူးစမ်းခဲ့ရပါတယ်ဟုတ်ကိုဟင်းကိုဖုန်းကုန်ဘယ်လောက်ထိချစ်လဲဆိုတာဖုန်းကုန်တတ်သိပြမယ်ကိုချစ်ရလို့ကိုညီကတင်ရတဲ့ခံစားချက်ကိုတကယ်မချစ်ဘူးရင်မသိပါဘူးဖုန်းကုန်ကတော့ကိုဟင်းကိုအရင်ချစ်တယ်ရှုံလို့တာပေါ့ဒီကြားထဲမှာရှုံလဲမင်းကလေးပေါ့ပြင်မာကြတော့ပြင်မာလဲလို့ပါပဲအဲဟိုဘောကိုဟင်းလေးကလည်းဟိုအောက်ရည်ကျန်းလေးကလည်းခင်နေတာကိုသူသူနဲ့ဆိုရတဲ့အမားနဲ့ကလည်းပုတ်ခင်နေရောမောင်နှမတွေလိုလည်းဖြစ်နေရောအဲ့လိုရိုက်ရတာမှလည်းအဲ့လိုမျိုးပေါ့ပျော့ပျော့ရွှင်ရွှင်ပဲအရင်ညှိယူတာမရှိဘူးသူကလည်းဒီကားထဲမှာဆိုလို့ရှိရင်တကယ်လို့ဟိုဘယ်လိုပြောမလဲနည်းနည်းအဲ့လိုဘလို့အဲ့လိုဘလို့ပြောပွေတဲ့ရှုပ်တဲ့အဲ့လိုမြပွေတဲ့ယောက်ျားပုံပေါက်တယ်လေနော်သူအဲ့လိုသူအတ္တအတွက်ပဲ
tu alam yang cicit dia yau jam yule tu alam pau te alam yang bawa tu ada amik asia kari tam yule poli uian li ni jauh le kaya lo sih lo saya le sih ni solo sih buat ni aman aja alam cicit de buat alam yang di lab sing ni lo di romance ni lo yaya ni lo atau putu ni ada ada atau macam jadi buat no alam yang cicit kan ni yaya solo sih buat ni cicit de ni apa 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 pun ni solo sih le aman aja no sasa aja no cicit de alam yang tiga lo tiga macam jadi mesti apa alam yang alam right down biarlah, balu lo yang tiga ni ale, tiga macam jemu, alam yang biarlah. Nampak ni jauh le, kau yang kau itu ya, terus awak ingat ni ya, lulu sih le, sekarang pujo apa tuan, apa luar lagu alali, tiup sama alai sih ya, bukan? Tapi alam alu punya mana mana pihak tuan tu, pasal dia malam sih dulu, lalu alai yang kakek ni le macam gaya apa? Di kaya masa lulu sih, kalau sih ni pergi ni betul bumbung le. Eh, tu cerita dia le, tu mewah. Apa, apa tu pemula, pepe itu pemula na, boh. Pepe itu ni, ay, ay kah, kah itu dia solusi. Lengah, alu mewah, dua mewah, orang macai bu. Alu mewah, si malo, bata itu mai, seita pora piwar, luci lukaui. Kaya macam lo, alumiu kami ini jenis alumiu ni, jangan mohon ni, dia mula. Alumiu ni, si kau ni si lembab, no? Alu kau itu.